ပြောမယ်လောကကြောင့်အဲ့တော့ခလေးဘဝမှာစိုက်ကူတွေပါလာအောင်လောကကလူကြောင့်ထိုင်လို့နေတယ်ဟဲ့လောကကရုံးကငါလူမသားတွေထိုင်လို့နေတယ်ဘာသာကြားတွေလူမျိုးကြားတွေကလောကကလူကြောင့်ရောက်တာနေအလိုလို discrimination လုပ်လို့လုပ်ခံရရဲ့ကွာအဲ့ခလေးတွေကမဖို့နေစလုပ်ကြတယ်ကမဖို့နေစနစ်နေမှာစလုပ်စနစ်နေစလုပ်နေရအဲ့ဘာသူကအခက်အခဲနေတွေ့လိုက်ရ